ဒီနေ့ညနေကနိုင်ငံတကာခြေဆံပွဲအဖြစ်မြန်မာတင်းဟာနီပေါ်တင်းနဲ့ရန်ကုန်မြို့တူနာကွေမှာရှင်ပြန်ကစားသွားခဲ့ပါတယ်မြန်မာတင်းဟာနီပေါ်တင်းနဲ့ပထမပွဲစဉ်မှာဂုံမရှိတီရလာတာရရှိခဲ့တဲ့ဖြစ်ပြိတ္တမြားရဲ့ဝေဖန်မှုကိုခံခဲ့ရသလိုယနေ့ပွဲစဉ်မှာတော့အနိုင်ရရှိရန်အတွက်ပွဲထွက်လူစီးမှာတန်ပိုင်ရနေရာမှာဆော်လမန်ဖြစ်ပွဲထွက်လာခဲ့ပါတယ် ပထမပိုင်းမှာနှစ်သိန်းစလုံးဂူရနိုင်မဲ့ခွင့်ရကိုစီရရှိခဲ့ကြပါလေ။ဝေကစားချိန်17မိနစ်မှာဆော်လမန်ရဲ့ပြည်ပမှုကိုလွေမှုအောင်တုတ်ဆိုင်နေခဲ့တာကြောင့်ကြိုင်ဖက်တင်ရှင်ထုတ်နိုင်ခဲ့ပါလေ။နီပေါ်တင်လည်းဂူရနိုင်မဲ့ခွင့်ရရရှိခဲ့ပေမဲ့ကျိုးစင်ဖြူကောင်းဆုံးကပ်ွယ်သွားနိုင်ခဲ့ပါလေ။ ဝေကစားချိန်33မိနစ်မှာဆော်လမန်ရဲ့ပြည်ပမှုမှာတဆင့်လူမှုအောင်ဂူကန်တွင်းရာကောင်းမွန်ခဲ့ပေမဲ့ပြိုင်ဖက်ကစားသမားဟန်တာနိုင်ခဲ့ပါလေ။အောင်တူနဲ့မမောင်လင်ရဲ့တွဲလုံးနဲ့နီပေါ်ခန့်စီကိုကြော်ဖြတ်ရန်ကြိုးစားခဲ့ပေမဲ့မအောင်မြင်ခဲ့ပဲပထမပိုင်းမှာတော့ဂူမရှိတီကျနေခဲ့ပါလေ။ဒုတိယပိုင်းရောက်မှာမူရတုံမှုပုံမှုဆူဝါလာခဲ့တာကြောင့် ပွဲကစားချိန်55မိနစ်မှာတန်ပိုင်ရဲ့ပြည်ပမှုကနေဝင်းနိုင်ထွန်းအပိုင်ကန်တွင်ခွင့်ရရှိခဲ့ပေမဲ့ဂူတိုင်ထိမှန်သွားခဲ့တာကြောင့်မြန်မာတင်းနိနာသွားခဲ့ရပါလေ။ ဒီနေ့အပိုင်းမှာမြန်မာတင်းပုံမှုဖိအားပေးကစားလာနိုင်ခဲ့ပြီးဂူရနိုင်မဲ့ခွင့်ရမြားလဲရရှိခဲ့ပါလေ။ဝေကစားချိန်58မိနစ်မှာလွေမှုအောင်နဲ့မမောင်လင်ရဲ့တွဲလုံးကနေတဆင့်တန်ပိုင်အပိုင်ကန်တွင်ခွင့်ရရှိခဲ့ပေမဲ့ဂူရမကကွယ်သွားနိုင်ခဲ့ပါလေ။ ဝေကစားချိန်85မိနစ်မှာနီပေါ်တင်ညတောင်ပိုင်းအနေသူပေါင်းဝင်ရောက်လာပြီးအပိုင်ကန်တွင်ခွင့်ရရှိခဲ့ပေမဲ့ဂူတိုင်ချိန်မှန်သွားခဲ့တာကြောင့်မြန်မာတင်တက်တရာရခဲ့ပြီးချက်ချင်းစုတလုံးမြန်မာတင်တံပြန်တိုက်စစ်ဆက်တင်ရအနေမမောင်လွင်ရဲ့ပြည်ပမှုကိုဝင်းနိုင်ထွန်းကောင်းဆုံးဆုံးတက်ကမြန်မာတင်ဖိုးတန်နိုင်ကိုရရှိသွားခဲ့ပါလေ။ ညမာတင်လက်ရှိပွဲစဉ်ဆက်ကြောင်းမနေရောက်မှာတော့ဒီနေ့ပွဲစဉ်အတွက်အဖွင့်ကိုပိုင်ဆိုင်ခဲ့ပြီဖြစ်ပါတယ်။ဒီစိုးပိုင်းဒီရဲ့ပိုင်းမှာလူစားဝင်လာခဲ့တဲ့ဝင်းနိုင်ထွန်း၊ဂျမတင်ရဲ့အကောင်းဆုံးသောဂိုးပေါက်ချင်းချောင်းမှုအပြီးပါတော့ကျွန်တော်မြန်မာအသင်းအတွက်ဒီနေ့ပွဲစဉ်ဦးဆောင်နိုင်မယ့်အကောင်းဆုံးသောအခွင့်အရေးရောအကောင်းဆုံးအတုံးချသွားခဲ့ပြီဖြစ်ပါတယ်
apain pei twin pi lo a tin twae a nai ya sei me a chin ni de khu ko lo pong pho pei twa kae bi le phit ba de and now momong lwin apain khwin yi de jain tham man ya shi kae bi me a dou ma cha nai kae ra cha pwe pi ma myama tin a ni bo tin ko de khu khu ma shi phit a nai ya shi twa kae ba le We're not doing good, and I'm not sure if you're going to be able to do it.